ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်ရှင်။မြောက်ကိုရီးယားနိုင်ငံကဒီစက်တင်ဘာလ3ရက်နေ့မှာဟိုက်ဒရိုဂျင်ဘုံဖြစ်နိုင်ခြေရှိတဲ့နျူကလ িয়ার ဆက်သတ်မှုလုပ်ခဲ့တာကိုတုံ့ပြန်တဲ့အနေနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီကမြောက်ကိုရီးယားအပေါ်စီးပွားရေးတန်ခတ်ပိတ်ဆို့မှုအတိတ်တရက်ကိုတင်းနေလာနေတော့ကတင်းကြီးတညွတ်တဲ့ဆက်မလိုက်စားပါရယ်။ရကူရပေါ်နိုင်ငံတကာရဲ့တန်ခတ်ပိတ်ဆို့မှုတွေထပ်မံချမှတ်လိုက်တဲ့အပေါ်မှာအာရှဒေသအတွင်းအပြုသဘောတုံ့ပြန်စာပေမဲ့ထိရောက်မှုရှိပါမလားဆိုတဲ့သံသယတွေလည်းရှိနေပါတယ်။ရကူရကိုနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံတစ်ခုအဖြစ်ကမ္ဘာကလက်သင့်ခံမှာမဟုတ်ဘူးဆိုတာကိုအခုဆုံးဖြတ်ချက်ကပြသလိုက်တာဖြစ်တယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးနီကီဟယ်လီကကုလသမဂ္ဂလုံခြုံရေးကောင်စီမှာမနေ့တုန်းကပြောသွားပါတယ်ရှင်။အရာပြေဟာရီကိန်းမုန်တိုင်းအာမာဒန်ကိုခံလိုက်ရတဲ့ဖလော်ရီဒါပြည်နယ်မှာလူဦးရေထက်ဝက်လောက်လျှက်စစ်မီမရှိဘဲနေထိုင်နေရပြီးရေနဲ့အပြည့်အစည်တွေဖုံးလွှမ်းနေတဲ့နေရာတော်များများရှိနေသလိုမုန်တိုင်းကြောင့်ထိခိုက်ပျက်စီးဆုံးရှုံးမှုတွေကိုဒီကနေ့ပို့ပြီးတော့တွေ့နေရပါတယ်။မူရိုကိုင်ထဲမှာရှိတဲ့ Keys ကျွန်းစုအထက်ပိုင်းနေရာကဒေသခံတွေကိုနေအိမ်တွေမှာပြန်လည်ဝင်ရောက်ခွင့်ပေးထားပေမဲ့ကျန်တဲ့နေရာတွေမှာတော့ထိခိုက်ပျက်စီးမှုတွေကြောင့်အဓိကအဝေးပြေးလမ်းမရှိတွေကိုဖိတ်ထားရဆဲဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်မှာပြီးခဲ့တဲ့လ25ရက်နေ့ကလုံခြုံရေးစခန်းတွေတိုက်ခိုက်ခံခဲ့ရပြီးတဲ့နောက်ပိုင်းလူပေါင်း3သိန်းလောက်အိုးအိမ်တွေကိုစွန့်ခွာထွက်ပြေးရတဲ့အထိအကြမ်းဖက်မှုတွေဆက်လက်ဖြစ်ပွားနေတဲ့အပေါ်မှာအထူးစိုးရိမ်နေလို့အမေရိကန်သမ္မတအင်ဂျီရောပြောဝင်ရကဒီနေ့လနေ့ပုံမှန်သတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုသွားပါတယ်။လုံခြုံရေးစခန်းတွေတိုက်ခိုက်ခံရပြီးတော့အကြမ်းဖက်မှုတွေဆက်လက်ဖြစ်ပွားနေတဲ့အပေါ်မှာပြစ်တင်ရှုံချတဲ့အကြောင်းကိုလည်းအင်ဂျီရောကကြေညာချက်ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံကဒီလုံခြုံရေးအာဏာပိုင်တွေအနေနဲ့တရားဥပဒေကိုလေးစားလိုက်တာပိုအကြမ်းဖက်မှုအခြေအနေတွေနဲ့လူမှုအတိုင်းဝိုင်းအားလုံးကအရက်သားတွေနေရဆုတ်ခွာနေရတဲ့အခြေအနေတွေကိုရပ်တန့်အောင်လုပ်ဖို့လဲအင်ဂျီရောကတိုက်တွန်းထားပါတယ်ရှင်။ရိုဟင်ဂျာပြည်ထနာကိုရင်းရက်နဲ့နီလန်းနဲ့ဖြည့်ရှင်ဖို့လူပဲငင်းငင်းဆုရှင်တိဘက်ဘုံတော်ကြီးဒလိုင်လာမာကဒေါ်ဆန်းဆုကြည်ကိုထပ်မံတိုက်တွန်းလိုက်ပါတယ်။အခြေအနေတွေပိုပြီးတော့ဆိုးဝါးလာနေတဲ့အပေါ်မှာသူ့အနေနဲ့စိတ်ပျက်ရတယ်လို့ဘုံတော်ကြီးအစားထဲမှာရေးထားပါတယ်။လူခဲ့တဲ့တစ်နှစ်ကဒေါ်ဆန်းဆုကြည်နဲ့သူတွေ့ဆုံတဲ့အချိန်ပြောဆိုရာတွေကိုပြန်လည်ရင်ညွှန်ပြတော့ဒေါ်ဆန်းစုကြည်အနေနဲ့သူ့ရဲ့ဒီဩစာလွှမ်းမိုးနိုင်မှုအနေအထားကိုအသုံးချပြီးတော့မွတ်စလင်အတိုင်းဝိုင်းကြုံတွေ့နေရတဲ့ပြဿနာကိုငင်းငင်းချမ်းချမ်းဖြေရှင်းဖို့တိုက်တွန်းတဲ့အကြောင်းလဲဒီစာထဲမှာဖော်ပြထားပါတယ်။ဒီတော့အတွင်းမှာပဲအီရန်ဘာသာရေးကောင်ဆောင်အယာတိုလာအလီခါမီနီကလည်းမြန်မာနိုင်ငံမှာရိုဟင်ဂျာမွတ်စလင်တွေဖိနှိပ်ခံနေရတယ်လို့ဆိုပြီးဒါကိုဆုံးသက်အောင်မြန်မာအစိုးရကိုနိုင်ငံရေးနဲ့စီးပွားရေးအရအပြားတွေပေးသွားဖို့မွတ်စလင်နိုင်ငံတွေကိုတိုက်တွန်းလိုက်ပါတယ်။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်။